င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။နိုင်ငံညာငွေချွေတာသုံးစွဲရန်မူဝါဒချမှတ်ထားတဲ့မင်းအောင်လှိုင်ကစစ်ကောင်စီနဲ့ရုရှားကြီးတပ်တွေကြားစုပေါင်း၄ကျင်းတဲ့ဈေးအတွက်အမေရိကန်ဒေါ်လာ9သန်းကိုအကုန်ကျခံသုံးစွဲပါတယ်။အာဏာနဲ့အကျိုးစီးပွားကိုထိပါလာတယ်လို့ခန်းစားမိရင်အာဏာသိမ်းနေရှိတဲ့စစ်အုပ်စုကိုလူထုတရက်လုံးကာကွယ်ပိုင်ခွင့်နဲ့ခုခံတော်လှန်ပိုင်ခွင့်ရှိတယ်လို့ KNU ဥက္ကဋ္ဌကပြောပါတယ်။တရုတ်နဲ့မြောက်ကိုရီးယားထိပ်တန်းတာဝန်ရှိသူတွေပြုံယွမ်းမှာတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြန်မာနိုင်ငံအတွင်းသွင်းကုန်အလုံးကိုပိတ်ပင်ပြီးနိုင်ငံခြားငွေသုံးစွဲမှုရှော့ချရေးမူဝါဒကိုချမှတ်ထားတဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ဟာစစ်ကောင်စီနဲ့ရုရှားကြီးတပ်2ရက်အကြာနေပြည်တော်မှာပြုလုပ်နေတဲ့စုပေါင်း၄ကျင့်ရေးစစ်စင်ရေးအတွက်အမေရိကန်ဒေါ်လာ9သန်းခန့်သုံးစွဲခဲ့တယ်လို့နေပြည်တော်စစ်ဘက်သတင်းမြေကပြောပါတယ်။ဇွန်လ6ရက်နေ့ကနေ18ရက်နေ့အထိစစ်ကောင်စီရုရှားကြီးတပ်စုပေါင်း၄ကျင့်ရေးအတွက်ကုန်ကျစရိတ်အလုံးကိုမင်းအောင်လှိုင်တို့ဘက်ကကြခံပေးတာဖြစ်ပြီးရုရှားဘက်ကကိုယ်စားလှယ်အဖွဲ့တွေနဲ့စစ်တီတွေလာရောက်တဲ့လေယာဉ်ငှားရမ်းစရိတ်နေထိုင်ရေးဟိုတယ်၊ရင်းအသုံးစရိတ်၊စားတောက်စရိတ်နဲ့နေ့စဉ်အသုံးစရိတ်တွေအပါအဝင်အားလုံးကိုနေပြည်တော်စစ်ရုံးနဲ့ကာကွယ်ရေးဝန်ကြီးဌာနကကြာခံသုံးစွဲနေတာလို့လည်းသတင်းမြစ်ကဆိုပါတယ်။အဲ့ဒီစစ်ရေးလေ့ကျင့်မှုနဲ့စစ်ဘက်တင်တန်းတွေပို့ချဖို့အတွက်ရုရှားစစ်ဘက်ကိုယ်စားလှယ်အဖွဲ့တွေနဲ့စစ်ဘက်သုံးကုန်တင်လေယာဉ်တွေဟာဒီလအတွင်းမှာနေပြည်တော်ကိုဇက်တိုက်ရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။ဇူလိုင်လ4ရက်နေ့မှာတော့ရုရှားနိုင်ငံက IL-76 အမျိုးအစားစစ်ဘက်သုံးကုန်တင်လေယာဉ်တစ်စီးနဲ့ရုရှားကိုယ်စားလှယ်အဖွဲ့တွေနေပြည်တော်ကိုရောက်ရှိလာခဲ့တာဖြစ်ပြီးလက်ရှိမှာတော့ရုရှားဘက်ကစစ်ဘက်ကိုယ်စားလှယ်အဖွဲ့တွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေအရာရှိနဲ့စစ်တီတွေကိုစစ်ဘက်ဆိုင်ရာတင်နန်းတွေပို့ချပေးနေပါတယ်။အဲဒီ IL-76 လေယာဉ်ဟာဇွန်လ18ရက်နေ့အထိနေပြည်တော်မှာဆက်လက်ရနာထားမယ်လို့လည်းသိရှိရပါတယ်။အဲဒါအပြင်ရုရှားစစ်ဘက်အရာရှိကြီး3ဦးလိုက်ပါလာတဲ့လေယာဉ်ငယ်တစ်စီးဟာလည်းဇွန်လ6ရက်နေ့မှာနေပြည်တော်ကိုရောက်ရှိလာခဲ့ပြီးစုပေါင်း၄ကျင့်ရေးဖွင့်ပွဲကိုတက်ရောက်ခဲ့ကဇွန်လ10ရက်နေ့မှာတော့ပြန်လည်ထွက်ခွာသွားခဲ့တယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့အာဏာနဲ့အကျိုးစီးပွားထိခိုက်လာတယ်လို့ယူဆတဲ့အခါတိုင်းမှာမတရားအကြောင်းပြချက်တွေနဲ့အာဏာသိမ်းလည်ရှိတဲ့စစ်အုပ်စုကိုပြည်သူလူထုတရက်လုံးအနေနဲ့မတရားမှုအပေါင်းကနေကာကွယ်ပိုင်ခွင့်နဲ့ခုခံတော်လှန်ပိုင်ခွင့်ရှိတယ်လို့ KNU ဥက္ကဋ္ဌဘရိုစောကွယ်ထူဝင်းကပြောကြားလိုက်ပါတယ်။ဇွန်လ16ရက်နေ့မှာကြာရောက်တဲ့89နှစ်မြောက်ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နှစ်အတွက်ပေးပို့တဲ့တဝန်လာထဲမှာအခုလိုထည့်သွင်းပြောကြားထားတာလည်းဖြစ်ပါတယ်။ဘရိုစောကွယ်ထူဝင်းဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းမှုဟာအာဏာနဲ့အကျိုးစီးပွားထိခိုက်လာတယ်လို့ယူဆတဲ့အခါမှာမတရားတဲ့အကြောင်းပြချက်တွေနဲ့အာဏာသိမ်းနေရှိတဲ့စစ်အုပ်စုရဲ့သဘောတဘာဝကိုထင်ရှားစွာဖော်ပြလိုက်တာဖြစ်တယ်လို့လည်းဆိုပါတယ်။စစ်အုပ်စုဟာပြည်သူတွေနဲ့တိုင်းရင်းသားတွေရဲ့တောင်းဆိုချက်တွေကိုလစ်လို့ရှုပြီးအာဏာတည်မြဲရေးအတွက်မတရားတဲ့နည်းလမ်းတွေကိုအသုံးပြုကအခြေခံအခွင့်အရေးတွေကိုပေါ်ပေါ်ထင်ထင်ချိုးဖောက်နေတယ်လို့လည်းပြောပါတယ်။အဲ့ဒါအပြင်စစ်အုပ်စုအနေနဲ့Federal Democracy စနစ်အောက်မှာနိုင်ငံကိုတိဆောက်လိုတဲ့ဆန္ဒမရှိပဲ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်အသက်သွင်းပြီးအထူးအရောင်ရွေးကောက်ပွဲကျင်းပကအာဏာဆက်လက်ချုပ်ကိုင်နိုင်မှုစ조사နေတာဖြစ်တယ်လို့လည်းဝေဖန်ထားပါတယ်။အဲဒီလိုလှုပ်ဆောင်တာတွေဟာနိုင်ငံရေးပြဿနာကိုဖြေရှင်းနိုင်မှာမဟုတ်ပဲပဋိပက္ခတွေကိုသာပုံမကြီးထွားစေမှာဖြစ်တယ်လို့လည်းဆိုလိုက်ပါတယ်။နိုင်ငံရေးပြဿနာရဲ့အဖြေမှန်ကတော့စစ်အာဏာရှင်စနစ်အဆုံးသတ်ပြီးစစ်တပ်နိုင်ငံရေးကနေနှုတ်ထွက်ကကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ Federal Democracy ပြည်ထောင်စုကိုတိဆောက်သွားဖို့သာဖြစ်တယ်လို့လည်းဘရိုစောကွယ်ထူဝင်းကပြောကြားလိုက်ပါတယ်။အဲဒါကြောင့်စစ်မှန်တဲ့ Federal Democracy ပြည်ထောင်စုပေါ်ပေါက်လာရေးအတွက်ပြည်သူတွေအနေနဲ့မတရားမှုအပေါင်းကိုကာကွယ်ပိုင်ခွင့်နဲ့
ခုခံတော်လှန်ပိုင်ခွင့်ရှိတယ်ဆိုတာကိုသတိပြုထားပြီးအမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရရှိရေးကိုဆက်လက်ကြိုးပမ်းကြဖို့ကိုလည်းတိုက်တွန်းထားပါတယ်။တဝန်လာထဲမှာတော့1962ခုနှစ်ကနေစတင်ပြီးစစ်အုပ်စုဟာဖွဲ့စည်းပုံအခြေခံဥပဒေရှိသည်ဖြစ်စေမရှိသည်ဖြစ်စေပုံစံအမျိုးမျိုးနဲ့စစ်အုပ်ချုပ်ရေးကိုအကောင့်ထဲဖော်ခဲ့တာဖြစ်ပြီးယနေ့အချိန်ထိနိုင်ငံကိုအကြမ်းဖက်အုပ်ချုပ်နေဆဲဖြစ်တယ်လို့လည်းဖော်ပြထားပါတယ်ရှင်။ဒီတစ်ခါမှာတော့ကရင်နီတော်လှန်ရေးအင်အားစုတွေအပါအဝင်မြန်မာနိုင်ငံကဒီမိုကရေစီလိုလားတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ရာဇဝတ်မှုနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုလွတ်လပ်စွာစုံစမ်းစစ်ဆေးနိုင်မယ်စစ်ရာဇဝတ်မှုစုံစမ်းစစ်ဆေးယူနစ်တွေဖွဲ့စည်းတင်တယ်လို့ Fortify Rights ကဇူလိုင်လ15ရက်နေ့မှာတိုက်တွန်းလိုက်ပါတယ်အဲ့ဒီယူနစ်တွေဖွဲ့စည်းနိုင်ရေးအတွက်နည်းပညာပိုင်းဆိုင်ရာအကူအညီနဲ့သင်တန်းတွေပံ့ပိုးပေးဖို့အသင့်ရှိနေတယ်လို့လည်း Fortify Rights ကပြောကြားလိုက်ပါတယ်မကြသေးခင်ကကရင်ပြည်နယ်မှာနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေလူခွင့်ရေးနဲ့စစ်ရာဇဝတ်မှုအထောက်ထားမှတ်တမ်းတင်ခြင်းဆိုင်ရာသင်တန်းတွေကိုပြုလုပ်ခဲ့ပြီးအဲ့ဒီနောက်မှာတော့ကရင်ခေါင်းဆောင်တွေကစစ်ရာဇဝတ်မှုစုံစမ်းစစ်ဆေးရေးယူနစ်ဖွဲ့စည်းဖို့စိတ်ဝင်စားကြောင်းပြောဆိုခဲ့ကြတယ်လို့လည်း Fortify Rights ကဆိုထားပါတယ်Fortify Rights ရဲ့အကြီးတန်းညွှန်ကြားရေးမှူးကလက်နက်ကင်ပဋိပက္ခမှာပါဝင်နေတဲ့အဖွဲ့အစည်းတွေအားလုံးအနေနဲ့စစ်ဥပဒေနဲ့နိုင်ငံတကာလူ့ခွင့်ရေးဥပဒေတွေကိုနားလည်လိုက်နာပြီးဆွဆွဲခံရတဲ့ရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးနိုင်တဲ့စွမ်းရည်ရှိဖို့အရေးကြီးတယ်လို့လည်းပြောပါတယ်။အဲ့ဒီစုံစမ်းစစ်ဆေးယူနစ်တွေဟာစစ်ကောင်စီဖြစ်စေတော်လှန်အင်အားစုတွေဖြစ်စေပဋိပက္ခမှာပါဝင်နေတဲ့ဘယ်အဖွဲ့ရဲ့ဆွဆွဲခံရတဲ့ချိုးဖောက်မှုကိုမဆိုနိုင်ငံရေးနဲ့စစ်ရေးဩဇာလွှမ်းမိုးမှုကင်းစုံစမ်းစစ်ဆေးနိုင်ရမှာဖြစ်ပြီးယာရုနဲ့အဖွဲ့အစည်းမခွဲခြားပဲအရေးယူနိုင်တဲ့လုပ်ပိုင်ခွင့်လည်းရှိတဲ့နယ်လို့လည်းအကြံပြုထားပါတယ်ရှင်။မကွေးရသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်း6မြို့နယ်အတွင်းမှာ PDF ရဲဘော်တွေကိုတပ်ဖြတ်ခဲ့တဲ့စစ်ကောင်စီရဲ့ကွန်မန်ဒိုစစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာကနေရဲ9ဦးဟာသေသွားပြီး9ဦးဟာအပြင်းထန်ဒဏ်ရာရှိခဲ့လို့စိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ NSP ပကဖတာဝန်ရှိသူကပြောပါတယ်။ဇွန်လ15ရက်နေ့မှာအဲ့ဒီရဲကွန်မန်ဒိုစစ်ကြောင်းဟာ6မြို့နယ်ကနေစိတ်ဖြူစော်လန်းတိုင်းစစ်ကား2စီးနဲ့ဝင်ရောက်လာချိန်မှာပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ဝင်တွေကမိုင်းဆွဲပြီးပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။စိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ပကဖတာဝန်ရှိသူကဒီတိုက်ခိုက်မှုဟာ6မြို့နယ်တွင်ကြာဆုံးခဲ့တဲ့တော်လှန်ရဲဘော်တွေအတွက်သွေးကြွေးပြန်ဆက်တဲ့တိုက်ခိုက်မှုဖြစ်တယ်လို့ပြောဆိုပြီးအဲ့ဒီတိုက်ခိုက်မှုအတွင်းမှာရန်သူဘက်က9ဦးဟာသေဆုံးက9ဦးဟာအပြင်းထန်ဒဏ်ရာရှိခဲ့ပြီးတော်လှန်ရဲဘော်တွေဘက်ကတော့အထိခိုက်မရှိပဲပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းပြောပါတယ်။အဲ့ဒီရဲကွန်မန်ဒိုစစ်ကြောင်းဟာဇွန်လ10ရက်နေ့ကရေနံချောင်းမြို့နယ်နဲ့6မြို့နယ်ကြားတောင်သာရွာနဲ့စန်းစုရွာအနီးတိုက်ပွဲအတွင်းမှာမကွေးခရိုင်တပ်ရင်းတွေက PDF ရဲဘော်20ကိုတပ်ဖြတ်ခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့လည်းဆိုပါတယ်။အဲဒီတိုက်ခိုက်မှုကိုစိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSP ပကဖနဲ့ပခုတ်ကူခရိုင်အမှတ်4တရင်တက်ခွဲ3တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးတော်လှန်ရေးဆက်လက်အောင်မြင်နိုင်ဖို့အတွက်ပြည်သူတွေအနေနဲ့ဆက်လက်ကူညီထောက်ပံ့ပေးကြဖို့ကိုလည်း NSP ပကဖကမေတ္တာရပ်ခံထားပါတယ်ရှင်။ပဲခူးသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ပဲခူးတိုင်းပေါက်ခေါင်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ချင်းလယ်စစ်တပ်ဂိတ်စခန်းကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေက rocket drone တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကအရာရှိတအူးအပါဝင်စစ်သား9ဦးဟာသေသွားပြီး10ဦးထက်မနည်းဟာထိခိုက်ဒဏ်ရာရှိခဲ့တဲ့အပြင်စခန်းအတွင်းကဘားတိုက်တဲတလုံးဟာလည်းမီးလောင်ပျက်စီးခဲ့လို့ပြည်ခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖစစ်ရေးတာဝန်ခံရဲဘော်ဇာနီသွေးကပြောပါတယ်။ဇွန်လ14ရက်နေ့မနက်4နာရီလောက်မှာတော့ဗျူဟာ21ကိုကဲမှုအောက်မှာရှိတဲ့ပြည်ခရိုင်ပကဖအထူးတိုက်ခိုက်ရေးတပ်ဖွဲ့ပေါက်ခေါင်းမြို့နယ်ပကဖနဲ့ပြည်ခရိုင်တရင်1တရင်ရုံးအဖွဲ့တို့ပူးပေါင်းပြီးချင်းလယ်စစ်တပ်ဂိတ်စခန်းကိုရှော့တိုက်ဒုံ၄လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။ပြည်ခရိုင်ပကဖရဲ့အဆိုအရအဲ့ဒီစစ်စင်ရေးကိုစစ်ကောင်စီတပ်ရဲ့ကင်းဘုံနေရာကိုဖျက်ကျော်ပြီးစနစ်တကျစီစဉ်ဆောင်ရွက်ခဲ့တာဖြစ်ပြီးပြစ်မှတ်ကိုတိတိကျကျထိမှန်ခဲ့တယ်လို့လည်းဆိုထားပါတယ်။အဲဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအရာရှိတူအပါအဝင်စစ်သား9ဦးဟာသေဆုံးပြီး10ဦးထက်မနည်းဟာထိခိုက်ဒဏ်ရာရှိခဲ့တယ်လို့ရှော့တိုက်ဒုံပောက်ကွဲမှုကြောင့်စခန်းတွင်းကဘားတိုက်တဲတလုံးလည်းမီးလောင်ပျက်စီးခဲ့တယ်လို့လည်းသိရပါတယ်။ရဲဘော်ဇာနီသွေးက
စစ်တပ်ဂိတ်စကန်ကိုကင်ပုံ၄နေရာကြားကနေဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ပြီးရီမန်းထားတဲ့ပြစ်မှတ်ကိုထိရောက်စွာတိုက်ခိုက်နိုင်ခဲ့လို့လည်းပြောပါတယ်။တိုက်ခိုက်မှုအပြီးမှာတော့စစ်ကောင်စီတပ်ဟာလက်နက်ကြီးလက်နက်ငယ်တွေအပြင် drone တွေကိုပါအသုံးပြုပြီးအနီးပတ်ဝန်းကျင်ကိုအပြင်းထန်ပြန်လည်ပစ်ခတ်ခဲ့ပေမဲ့လည်းတော်လှန်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေဘက်ကတော့ကြိုတင်ရေးဆွဲထားတဲ့စစ်စင်ရေးအစီအစဉ်တိုင်းထိခိုက်မရှိပြန်လည်စွာဘေးကင်းလုံခြုံစွာနဲ့ဆုတ်ခွာနိုင်ခဲ့တယ်လို့လည်းပြည်ခံပကဖကပြောပါတယ်။ပြည်ခံပကဖရဲ့အဆိုအရအခုတိုက်ခိုက်မှုဟာပဲခူးတိုင်းနောက်ပိုင်းဒေသအတွင်းကစစ်ကောင်စီရဲ့အထိုင်စခန်းတွေကိုဇက်တိုက်ပစ်မှတ်ထားတိုက်ခိုက်နေတဲ့စစ်စင်ရေးတွေတဲကတစ်ခုဖြစ်ပြီးစစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုတွေကိုထိခိုက်စေဖို့ရည်ရွယ်ဆောင်ရွက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့မြန်မာနိုင်ငံအနေနဲ့ငွေကြေးခွန်အားချမှုနဲ့အကြမ်းဖက်မှုငွေကြေးထောက်ပံ့မှုတိုက်ဖျက်ရေးစနစ်မှာရှိနေတဲ့အားနည်းချက်တွေကို2026ခုနှစ်အောက်တိုဘာလအထိထိရောက်စွာမဖြေရှင်းနိုင်သေးရင်ပုံမပြင်းထန်တဲ့တံပြန်အရေးယူမှုတွေချမှတ်ဖို့စဉ်းစားသွားမယ်လို့နိုင်ငံတကာငွေကြေးခွန်အားချမှုတိုက်ဖျက်ရေးအဖွဲ့ FATF ကတတိပေးလိုက်ပါတယ်။ဒီအချက်ကိုဟောင်ကောင်ငွေချေးသက်သေခံနဲ့အနာဂတ်စာချုပ်များကော်မရှင် SFC ကဇူလိုင်လ14ရက်နေ့မှာလိုင်စင်ရငွေကြေးဝန်ဆောင်မှုလုပ်ငန်းတွေနဲ့ Digital ပိုင်ဆိုင်မှုဆိုင်ရာဝန်ဆောင်မှုပေးသူများ VASPS တွေကိုအသိပေးရမှာFATF ရဲ့ဇွန်လ19ရက်ထုတ်ပြန်ချက်ကိုကိုးကားဖော်ပြခဲ့တာလည်းဖြစ်ပါတယ်။ FATF ကတော့မြန်မာနိုင်ငံဟာ2022ခုနှစ်ကတည်းက AML-CFT စနစ်ရဲ့အားနည်းချက်တွေကိုလုံလောက်စွာမဖြေရှင်းနိုင်သေးတာကြောင့်အဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာနဲ့ဆက်ဆက်တဲ့ငွေကြေးလုပ်ငန်းတွေကိုပုံမတင်းကျပ်စွာစစ်ဆေးဆောင်ရွက်ဖို့အတွက်ဆက်လက်တိုက်တွန်းထားတာလည်းဖြစ်ပါတယ်။ဒါအပြင် FATF ကမြောက်ကိုရီးယားနဲ့အီရန်နိုင်ငံတို့ကို NA အမြင့်ဆုံးနိုင်ငံတွေအဖြစ်ဆက်လက်သတ်မှတ်ထားပြီးအထူးစောင့်ကြည့်စင်းတဲ့မှာတော့ဘော့စနီးယားနဲ့ဟာဇီဂိုဗီးယားနဲ့အီရတ်တို့ကိုထည့်သွင်းထားကအယ်ဂျီးရီးယားနဲ့နမီးဘီးယားတို့ကိုစင်းတဲ့ကနေဖယ်ရှားလိုက်ပါတယ်။ဟောင်ကောင် SFC ကလည်းငွေကြေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့ FATF သတ်မှတ်ထားတဲ့ NA မြင့်နိုင်ငံတွေနဲ့ငွေကြေးဆက်ဆံရေးလုပ်တဲ့အခါမှာပုံမသတိထားပြီးသက်ဆိုင်ရာစီမင်းစည်းကမ်းတွေအတိုင်းအထူးစစ်ဆေးဆောင်ရွက်ကြဖို့ကိုလည်းတတိပေးထားပါတယ်ရှင်။ဒီတစ်ခါမှာတော့ကရင်ပြည်နယ်ရိုက်ကော်မြို့နယ်ရှားတောပါလောင်ကျေးရွာမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေနေထိုင်ရာနေရာကိုစစ်ကောင်စီဘက်ကတိုက်ပွဲဖြစ်ပွားတာမရှိဘဲ Jet Fighter လေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာပြည်သူတို့ဟာတိုက်ဆုံခဲ့ပြီးနေအိမ်တွေနဲ့မော်တော်ယာဉ်တွေလည်းထိခိုက်ပျက်စီးခဲ့လို့ဒေသခံတွေကပြောပါတယ်။ဇွန်လ14ရက်နေ့မှာတော့စစ်ကောင်စီတပ်ဟာလွိုက်ကော်မြို့နယ်ရှားတောပါလောင်ကျေးရွာကစစ်ဘေးရှောင်ပြည်သူတွေနေထိုင်ရာနေရာကိုတိုက်ပွဲဖြစ်ပွားတာမရှိဘဲJet Fighter လေယာဉ်နဲ့ဘုံ6လုံးကိုကျဲချတိုက်ခိုက်ခဲ့တာလို့လည်းဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါတယ်။အဲ့ဒီလေကြောင်းတိုက်ခိုက်မှုကြောင့်အသက်50နှစ်အရွယ်ရှိတဲ့အမျိုးသားတဦးဟာသေဆုံးခဲ့ရပြီးနေအိမ်4လုံးနဲ့မော်တော်ယာဉ်တစ်စီးလည်းထိခိုက်ပျက်စီးခဲ့တယ်လို့လည်းသိရှိရပါတယ်။စစ်တပ်ဟာတိုက်ပွဲမရှိဘဲစစ်ဘေးရှောင်စခန်းရှိတဲ့နေရာကိုလေကြောင်းကနေဘုံ6လုံးဓာတ်ရိုက်ကျဲချခဲ့တာဖြစ်ပြီးသေဆုံးသူရဲ့အမည်နဲ့အသေးစိတ်အချက်လက်တွေကိုတော့အတီးပြုတ်နေစေဖြစ်တယ်လို့လည်းဒေသခံတို့ကပြောပါတယ်စစ်ကောင်စီတပ်ဟာကရင်ပြည်နယ်တွင်တိုက်ပွဲမဖြစ်ပွားတဲ့ဒေသတွေနဲ့စစ်ဘေးရှောင်ပြည်သူတွေနေထိုင်ရာနေရာတွေကိုမကြာခဏလေကြောင်းတိုက်ခိုက်လေရှိပြီးအခုတိုက်ခိုက်မှုကြောင့်လည်းအရက်သားသေဆုံးမှုနဲ့အိုးအိမ်ပျက်စီးမှုတွေထပ်မံဖြစ်ပွားခဲ့တယ်လို့လည်းဆိုထားပါတယ်ရှင်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်နဲ့အီရန်တို့ကြားအပြန်အလှန်တိုက်ခိုက်မှုတွေပုံမပြင်းထန်လာပြီးတဲ့နောက်မှာအီရန်စစ်တပ်ကဟော်မုဇ်ရေလက်ကြားဟာလုံးဝမကြော်ဖြတ်တဲ့အနီရောင်ကတ်သက်စီးဖြစ်တယ်လို့လည်းသတိပေးလိုက်ပါတယ်။အဲ့ဒါအပြင်သမ္မတဒေါ်နယ်ထရန့်ကအီရန်ရဲ့အခြေခံအဆောက်အအုံတွေကိုတိုက်ခိုက်မယ်ဆိုတဲ့ချိန်ချမှုကိုအကောင့်ထဲပေါ်လာခဲ့မယ်ဆိုရင်ဒေသတဝန်းကအခြေခံအဆောက်အအုံအလုံးကိုဖျက်ဆီးပစ်မယ်လို့လည်းအီရန်စစ်တပ်ကသတိပေးပြောဆိုလိုက်တယ်လို့ CNN သတင်းဌာနမှာဖော်ပြထားကြရသိရှိရပါတယ်။အမေရိကန်စစ်တပ်ဟာဗုဒ္ဓဟူးနေ့ကအီရန်ကိုနောက်ထပ်လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်ခဲ့ပြီးတိုက်ခိုက်မှုအများစုကိုတောင်ပိုင်းဒေသတွေမှာဦးတည်ခဲ့တယ်လို့အီရန်နိုင်ငံအတွင်းပိုင်းအထိလည်းနက်နက်ရှိုင်းရှိုင်းထိုးဖောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ CNN ရဲ့သတင်းအရင်းမြစ်တွေပြောဆိုချက်အရကတော့သမ္မတဒေါ်နယ်ထရန့်ဟာအမေရိကန်ရဲ့စစ်ရေးဆောင်ရွက်မှုကိုပုံမတိုးချဲ့ဖို့အတွက်နီလန်အမျိုးစုံကိုလည်းစဉ်းစားနေရလို့လည်းဆိုလိုက်ပါတယ်။
အဲ့ဒီနောက်မှာတော့အီရန်ဘက်ကလည်းပင်လယ်ကွေ့ဒေသနိုင်ငံတွေကိုနောက်ထပ်တိုက်ခိုက်မှုတွေပြုလုပ်ပြီးတုံ့ပြန်ခဲ့ပါတယ်။လက်ရှိမှာတော့အမေရိကန်ကအီရန်နိုင်ငံအတွင်းပိုင်းကိုဆက်လက်ပြင်းပြင်းထန်ထန်လေကြောင်းတိုက်ခိုက်နေချိန်မှာအီရန်ဘက်ကလည်းပင်လယ်ကွေ့ဒေသကအမေရိကန်မဟာမိတ်နိုင်ငံတွေကိုတိုက်ခိုက်မှုတွေဆက်လက်လှုံ့ဆော်နေပါတယ်။အခုလောလောဆယ်အထိကတော့ဖြစ်ပေါ်နေတဲ့အပြန်အလှန်တိုက်ခိုက်မှုတွေဟာရော့ကျသွားမဲ့အရေးအယောင်မရှိဘဲဆက်လက်ပြင်းထန်နေစေလဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အီရန်စစ်သား9ဦးဟာသေဆုံးသွားပြီးအဲ့ဒီနောက်မှာတော့အီရန်ထိပ်တန်းညှိနှိုင်းရေးမှူးကအီရန်လက်နက်ကိုင်တပ်ဖွဲ့တွေဟာရန်သူရဲ့ကျူးကျော်မှုကိုတုံ့ပြန်ဖို့အတွက်အပြည့်အဝလွတ်လပ်စွာဆောင်ရွက်ခွင့်ရှိတယ်လို့ပြောကြားလိုက်ပါတယ်။ဒီတိုက်ခိုက်မှုတွေဟာဝါရှင်တန်နဲ့တီဟီရန်ကြားဇွန်လ18ရက်နေ့ကသဘောတူထားတဲ့ယာယီငြိမ်းချမ်းသဘောတူညီချက်ကိုအဆုံးသတ်သွားစေတဲ့နောက်ဆုံးဖြစ်ရလဲဖြစ်လာပါတယ်။အမေရိကန်ကအင်္ဂါနေ့ညနဲ့ဗုဒ္ဓဟူးနေ့တွေမှာအီရန်ကိုလေကြောင်းတိုက်ခိုက်မှုအကြိမ်ကြိမ်ပြုလုပ်ခဲ့ပြီးဟော်မုဇ်လက်ကြားအနီးကမ်းရိုးတန်းဒေသတွေနဲ့ Greater Dam ကျွန်းပေါ်ကစစ်ရေးပစ်မှတ်တွေကိုထိမှန်ခဲ့တယ်လို့လည်းကြေညာထားပါတယ်။နိုင်ငံအရှေ့တောင်ပိုင်းဘန်ပူမြို့ကစစ်တမ်းလျားတစ်ခုကိုအမေရိကန်ကတိုက်ခိုက်ခဲ့တာကြောင့်အမှတ်388တပ်မဟာကစစ်သား9ဦးဟာသေဆုံးခဲ့ရပြီးအများအပြားဟာဒဏ်ရာရှိခဲ့တယ်လို့လည်းအီရန်စစ်တပ်ကပြောကြားလိုက်ပါတယ်။အဲဒီတိုက်ခိုက်မှုအတွက်တင့်တော်တဲ့အချိန်မှာပြက်ပြက်သားသားတုံ့ပြန်သွားမယ်လို့လည်းကတိပြုထားပါတယ်။အီရန်မီဒီယာတွေကတော့အခုနောက်ပိုင်းခူဇက်စတန်ပြည်နယ်ကဂျုံတူလောင်ယုံတစ်ခုမှလည်းအမေရိကန်တိုက်ခိုက်မှုကြောင့်ထိမှန်ခဲ့တယ်လို့လည်းဖော်ပြခဲ့ပေမဲ့လည်းအမေရိကန်စစ်တပ်ကတော့အဲ့ဒီသတင်းကိုညှင်းဆိုထားပါတယ်။အမေရိကန်ဗဟိုစစ်ဌာနချုပ်ကဗုဒ္ဓဟူးနေ့ည10နာရီခွဲကနေ6နာရီကြာစစ်စင်ရေးကိုလှုပ်ဆောင်ခဲ့တာဖြစ်ပြီးအီရန်ရဲ့စစ်ဌာနချုပ်တွေလေကြောင်းကာကွယ်ရေးစခန်းတွေဒုံးကျည်နဲ့ drone စွမ်းအင်တွေကမ်းရိုးတန်းစောင့်ကြည့်ရေးစခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။အီရန်အစိုးရကတော့အမေရိကန်ရဲ့ထပ်တလဲလဲတိုက်ခိုက်မှုတွေကြောင့်နိုင်ငံကြားနားလည်မှုစာကြွန်လွှာဟာအလိုလျောက်ပြည့်ပြည့်သွားပြီလို့လည်းကြေညာလိုက်ပါတယ်။အီရန်ထိပ်တန်းညှိနှိုင်းရေးမှူးကတော့အီရန်အနေနဲ့နိုင်ငံတည်ရှိမှုတွေစစ်ပွဲဆင်နွှဲနေရတာဖြစ်ပြီးငြိမ်းချမ်းရေးသဘောတူညီချက်ကိုဆက်လက်လိုက်နာဖို့အကြောင်းမရှိတော့ဘူးလို့လည်းပြောကြားလိုက်ပါတယ်။အီရန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကလည်းအမေရိကန်ဘက်ကသဘောတူညီချက်ကိုချိုးဖောက်ခဲ့တဲ့အတွက်အီရန်ဘက်ကလည်းမိမိတို့ရဲ့ကတိကဝတ်တွေကိုရပ်ဆိုင်းလိုက်တာဖြစ်တယ်လို့လည်းပြောပါတယ်။အီရန်ဟာလက်ရှိအချိန်မှာတော့အမေရိကန်နဲ့ထပ်မံဆွေးနွေးဖို့အစီအစဉ်မရှိဘဲနိုင်ငံကိုကာကွယ်ရေးအပေါ်သာအာရုံစိုက်ထားတယ်လို့လည်းပြောကြားပါတယ်ရှင်။ဒီတစ်ခါမှာတော့တရုတ်နိုင်ငံရဲ့အဆင့်လေးရှိတဲ့အမြင့်ဆုံးခေါင်းဆောင်ဖြစ်တဲ့တရုတ်ပြည်သူ့နိုင်ငံရေးအတိုင်ပင်ခံ Conference ဥက္ကဋ္ဌဟာမြောက်ကိုရီးယားနိုင်ငံပြုံယမ်းမြို့မှာအာဏာရအလို့သမားပါတီရဲ့ထိပ်တန်းတာဝန်ရှိသူဂျိုယွန်းဝွန်နဲ့တွေ့ဆုံဆွေးနွေးခဲ့လို့ KCNA သတင်းဌာနကဖော်ပြထားပါတယ်။ဒီတွေ့ဆုံမှုဟာပြီးခဲ့တဲ့ဇွန်လကတရုတ်သမ္မတရှီကျင်းဖျင်မြောက်ကိုရီးယားကို9နှစ်အတွင်းပထမဆုံးအကြိမ်တွားရောက်ခဲ့ပြီးတဲ့နောက်မှာနိုင်ငံကြားအစစ်မြင့်ခေါင်းဆောင်တွေရဲ့တွေ့ဆုံမှုတွေဇက်တိုက်လှုပ်ဆောင်နေတဲ့အစိတ်ပိုင်းတစ်ခုလည်းဖြစ်ပါတယ်။မြောက်ကိုရီးယားနဲ့ရုရှားကြားဆက်ဆံရေးပိုမိုနိကပ်လာနေတဲ့အချိန်မှာပဲတရုတ်ကသူ့ရဲ့ရိုးရာမဟာမိတ်နိုင်ငံပေါ်ဩဇာလွှမ်းမိုးမှုဆက်ထိန်နိုင်ဖို့အတွက်စ조사နေတာကိုလည်းဒီတွေ့ဆုံမှုကထင်ဟပ်စေပါတယ်။ဝမ်ဟူနင်းဦးဆောင်တဲ့တရုတ်ကိုယ်စားလှယ်အဖွဲ့ဟာမြောက်ကိုရီးယားရဲ့ဖိတ်ကြားချက်အရပြုံယမ်းကိုရောက်ရှိလာခဲ့တာဖြစ်ပြီးအလို့သမားပါတီအတွင်းရေးမှူးနဲ့တွေ့ဆုံခဲ့တာပါတွေ့ဆုံစဉ်မှာလည်းဝမ်ဟူနင်းကသမ္မတရှီကျင်းဖျင်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တို့ပြီးခဲ့တဲ့လကသဘောတူထားတဲ့နိုင်ငံရေးစီးပွားရေးနဲ့ယဉ်ကျေးမှုပူးပေါင်းဆောင်ရွက်ရေးသဘောတူညီချက်တွေကိုအကောင့်ထဲပေါ်သွားဖို့အတွက်တရုတ်အစိုးရရဲ့သဘောထားကိုထပ်လောင်းအတည်ပြုပြောကြားခဲ့ပါတယ်ကင်ဂျုံအန်ကလည်းတရုတ်နဲ့မဟာဗျူဟာဆက်သွယ်ရေးနဲ့လက်တွေ့ပူးပေါင်းဆောင်ရွက်မှုတွေကိုပုံမတိုးမြင့်လိုကြောင်းပြောဆိုခဲ့ပြီးနှစ်ဖက်တာဝန်ရှိသူတွေဟာစီးပွားရေးယဉ်ကျေးမှုနဲ့ပြည်သူ့အကျိုးစီးပွားဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။မြောက်ကိုရီးယားလေ့လာရေးတက္ကသိုလ်ကပမုခကတော့မြောက်ကိုရီးယားဟာတရုတ်ရဲ့စီးပွားရေးနဲ့နိုင်ငံရေးထောက်ပံ့မှုကိုဆက်လက်ရယူလိုနေတယ်လို့တရုတ်ကလည်းမြောက်ကိုရီးယားကျွန်းဆွယ်မှာသူ့ရဲ့ဩဇာလွှမ်းမိုးမှုမလျော့ကျစေဖို့နဲ့အရှေ့မြောက်အာရှဒေသမှာဦးဆောင်အခမ်းကဏ္ဍဆက်ထိန်နိုင်ဖို့အတွက်ဒီလိုအစစ်မြင့်တွေ့ဆုံမှုတွေကိုဆက်လက်လှုပ်ဆောင်နေတာဖြစ်တယ်လို့လည်းသုံးသပ်ပြောဆိုခဲ့ပါတယ်ရှင်။
ဒီတစ်ခါမှာတော့ဂျပန်နိုင်ငံဝန်ကြီးချုပ်ဦးဆောင်တဲ့ကွန်ဆာဗေးတစ်အစိုးရရဲ့လူထုထောက်ခံမှုဟာအော်တိုဘာလမှာတော့အာဏာရလာပြီးတဲ့နောက်မှာပထမဆုံးအကြိမ်ဖြစ်90%အောက်ကိုကျဆင်းသွားတယ်လို့ဇူလိုင်လ16ရက်နေ့မှာထုတ်ပြန်တဲ့စစ်တမ်းတစ်ခုရဲ့ဖော်ပြချက်အရသိရှိရပါတယ်။ GG Press ရဲ့စစ်တမ်းအရတာကာအီချီအစိုးရကိုထောက်ခံသူဟာ49%သာရှိလာခဲ့ပြီးအသက်60ကျော်မဲဆန္ဒရှင်တွေအကြားမှာထောက်ခံမှုအများဆုံးကျဆင်းခဲ့ပါတယ်။အဲ့ဒီအသက်အုပ်စုရဲ့ထောက်ခံမှုဟာပြီးခဲ့တဲ့လက63.8%ရှိခဲ့ရကနေဒီလမှာတော့39.9%ထိကျဆင်းသွားခဲ့ရပါတယ်။တာကာအီချီကိုထောက်ခံသူတွေကတော့ဂျပန်နိုင်ငံရဲ့ပထမဆုံးအမျိုးသမီးဝန်ကြီးချုပ်ဖြစ်ခေါင်းဆောင်နန်စွမ်းနဲ့ယုံကြည်စိတ်ချရမှုကိုအဓိကအကြောင်းပြချက်ဖြစ်ဆက်လက်ဖော်ပြခဲ့ကြပါတယ်။ဒါပေမဲ့လည်းမထောက်ခံသူတွေကတော့မျှော်လင့်ချက်မရှိတော့ဘူး။မွာရတွေဟာအားနည်းတယ်ဆိုတဲ့အကြောင်းပြချက်တွေကိုအဓိကထောက်ပြခဲ့ကြပါတယ်။တာကာအီချီကတော့ဖေဖော်ဝါရီလကကျင်းပခဲ့တဲ့အောက်လွှတ်တော်ကြားနာရွေးကောက်ပွဲမှာမဲအပြတ်အသတ်နဲ့နိုင်ရရှိခဲ့တာဖြစ်ပြီးနိုင်ငံရေးအင်အားဟာပိုမိုခိုင်မာလာခဲ့ပါတယ်။အထူးသဖြင့်တန်တမန်ရေးကျွမ်းကျင်မှုပြည်သူတွေနဲ့နှိစက်တဲ့ပုံရိပ်နဲ့အပြောင်းလဲကိုစားပြုတဲ့ခေါင်းဆောင်ဖြစ်လူငယ်မဲဆန္ဒရှင်တွေကြားမှာရေပန်းစားလာခဲ့တာကြောင့်အခုလိုအောင်မြင်မှုရရှိခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့နိုဝင်ဘာလကတရုတ်နိုင်ငံက၎င်းရဲ့ပိုင်နယ်အဖြစ်သတ်မှတ်ထားတဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရထိုင်ဝမ်ကိုတိုက်ခိုက်လာခဲ့မယ်ဆိုရင်ဂျပန်အနေနဲ့စစ်ရေးအရဝင်ရောက်ကူညီနိုင်တယ်လို့တာကာအီချီကပြောဆိုခဲ့တာကြောင့်ဂျပန်တရုတ်ဆက်ဆံရေးဟာထိခိုက်ခဲ့ရပါတယ်။အဲ့ဒါအပြင်ဒီလအစောပိုင်းမှာလည်းဂျပန်နိုင်ငံအလံကိုမဖွဲ့မရပြုလုပ်တာကိုရာဇဝတ်ပြစ်မှုဖြစ်သတ်မှတ်မယ်။ဥပဒေကျမ်းကိုတာကာအီချီကတွန်းအားပေးနေတဲ့ပေါ်ဂျပန်ပညာရှင်150နီးပါးကလွှတ်တော်ကိုကန့်ကွက်စာတင်သွင်းခဲ့ကြပါတယ်။တစ်ဖက်မှာတော့မကြာသေးခင်လတွေအတွင်းမှာငွေကြေးဖောင်းပွားမှုနှုန်းဟာကျဆင်းလာတာကတာကာအီချီအစိုးရအတွက်အထောက်အကူဖြစ်ခဲ့ပါတယ်။အရင်ဝန်ကြီးချုပ်2ဦးဟာကုန်စည်နှုန်းအဆမတန်မြင့်တက်မှုကြောင့်အချိန်တိုအတွင်းမှာဇက်တိုက်ရာထူးကနေဆင်းပေးခဲ့ရတာလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။